ဘရာဇီးကစားသမားကြောင့်ပွဲထွက်ခွင့်တွေခက်ခဲနိုင်တဲ့မောင်မောင်လူရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။2020ထိုင်းလီဂူရာသီတဲကလန်ဖွန်ဝါရီယာတင်းတွက်အကောင်းဆုံးခြေစွမ်းပြသပေးနေခဲ့တဲ့မောင်မောင်လူရဲ့လက်ရှိဘောလုံးရာသီမှာတော့ပွဲထွက်ကစားကွင်းအတွက်ရုန်းကန်နေရပါတယ်။လက်ရှိကျင်းပနေတဲ့2024-2025ထိုင်းလီပြိုင်ပွဲရဲ့ပွဲစဉ်နှစ်ပွဲရှင်ပြိုင်ကစားပြီးချိန်မှာတော့မမောင်လွေဟာအတင်းရဲ့ပွဲထွက်လူစင်းမှာပါဝင်လာခြင်းမရှိသေးပဲအရန်ကစားသမားဖြစ်မိနစ်အနည်းငယ်သာပါဝင်ကစားခွင့်ရရှိသေးတာကြောင့်နီးပြကြီးကာမာရဲ့နီးစနစ်မှာမမောင်လွေတယောက်အံဝင်တော့ဘူးလားဆိုတာကတော့မိကုန်းထုတ်စရာတွေဖြစ်လာခဲ့ပါတယ်။လန်ဖန်ဝါရီယာအတင်းဟာပြီးခဲ့တဲ့2023-2024ထိုင်းလီယာတီဝဲကာလာတဲကအသက်ခေါ်ယူခဲ့တဲ့ဥရောပကစားသမားတချို့ကြောင့်မမောင်လွေအနေနဲ့ပွဲထွက်ကစားခွင့်ရုန်းကန်ခဲ့ရဘူးပါတယ်။ဒါအပြင်လန်ဖွန်ဝါရီယာအသင်းဟာလက်ရှိကျင်းပနေတဲ့2024-2025ထိုင်းလီဝမ်ရာသီမစတင်ခင်အပြောင်းရွှေ့ကာလမှာကစားသမားအင်အားဖြစ်တင်တဲ့အနေနဲ့ဘရာဇီးတောင်ပံကစားသမားရီကာဒိုလိုဘက်ကိုခေါ်ယူအားဖြစ်ထားခဲ့တာကြောင့်မောင်မောင်လွင်အနေနဲ့ပွဲထွက်ကစားခွင့်ရရှိဖို့ခက်ခဲနေတာလည်းဖြစ်နိုင်ပါတယ်။ထိုင်းလီရာသီကြိုအပြောင်းရွှေ့ကာလမှာလန်ဖွန်ဝါရီယာအသင်းကိုရောက်ရှိလာခဲ့တဲ့ဘရာဇီးတောင်ပံကစားသမားရီကာဒိုလိုဘက်ဟာဘရာဇီးလီကိုရီးယားလီယူကရိန်းလီဂျပန်လီနဲ့တရုတ်စူပါလီးဂ်တွေမှာကျင်းလည်ခဲ့မှုတဲ့ကစားသမားကောင်းတယောက်ဖြစ်သလိုအောင်မြင်မှုတွေအနေနဲ့ကိုရီးယားကေလီချန်ပီယံစူပလာကိုဂျွန်ဘက်ဟွန်တိုင်းတင်တဲ့3ချိန်ရရှိခဲ့မှုသလို AFC ချန်ပီယံလီးဂ်ပြိုင်ပွဲကိုလည်းရရှိခဲ့မှုတာကြောင့်နီးပြကြီးခါမှာအနေနဲ့အသင်းရဲ့ပွဲထွက်လူစင်းနေရာမှာမောင်မောင်လင်းအစားဘရာဇီးတောင်ပံကစားသမားကိုထည့်သွင်းအသုံးပြုနေတာလည်းဖြစ်နိုင်ပါတယ်။လက်ရှိကျင်းပနေတဲ့2024-2025ထိုင်းလီဝမ်ပြိုင်ပွဲရဲ့ပွဲစဉ်နှစ်ပွဲရှင်ပြိုင်ကစားပြီးချိန်မှာတော့မောင်မောင်လွင်ဟာလန်ဖွန်ဝါရီယာအသင်းအတွက်26မိနစ်သာပါဝင်ကစားခွင့်ရရှိထားတာကြောင့်မြမဘောလုံးချစ်ပရိသတ်တွေကတော့မောင်မောင်လွင်ကိုလန်ဖွန်ဝါရီယာအသင်းရဲ့ပွဲထွက်လူစင်းမှာအရင်လိုတွေ့မြင်ချင်နေကြပါတယ်။လန်ဖွန်ဝါရီယာအသင်းကလည်းထိုင်းလီဝမ်ပွဲစဉ်နှစ်ပွဲရှင်ပြိုင်ကစားပြီးချိန်မှာတပွဲနိုင်တပွဲရှုံးနိမ့်ထားတာကြောင့်ဩဂုတ်လ24ရက်နေ့မှာနခရချာစီမားအသင်းနဲ့ရှင်ပြိုင်ကစားမဲ့ထိုင်းလီဝမ်ပွဲစဉ်အတွက်ကစားသမားပြောင်းလဲတွေပြုလုပ်လာနိုင်ခြေရှိတာကြောင့်နီးပြကြီးကမှအနေနဲ့မောင်မောင်လွင်ကိုပွဲထွက်လူစင်းမှာပြန်လဲအသုံးပြုနိုင်မလားဆိုတာကတော့မြမဘောလုံးချစ်ပရိသတ်ကြီးနဲ့အတူစောင့်မျှော်ကြည့်ရှုသွားရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဘရာဇီးကစားသမားကြောင့်ပွဲထွက်ခွင့်တွေခက်ခဲနိုင်တဲ့မောင်မောင်လွင်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။